Kema, Kuna Chumapion, Toro di Atinoma Bow in me, Diniama Lajopi, the get Payaya Bone on Nebe Tema at the Shimpoyatra, Payan get the Bawalun, the Guno, Payaya Bone on Nebe Tema at the Shiamelo, winging Gans on Yale Piore, Piero Payanke, the Gabile Chumaru Jare, Eria Yao, Tomorrow Tata Tema, Beniaga Lacanale, Eria to know Tata Tema Pilamala Sureya, Beniaga Shong Chile. ကျမတို့ဟာယုံကြည်ယုံကြည်တဲ့အတိုင်းဖြစ်လာမှာဖြစ်တယ်ခန္ဓာပြင်းမှာကောင်းစားခြင်းအံ့ဩဖွယ်တော့အမှုအရာတွေအဲ့နေရာမှာကောင်းစားတဲ့ဘဝတတ္တကျွေးဝတဲ့တတ္တလို့မျိုးပဲဖယားတကယ်ကျမတို့ကိုခေါ်တော်ချင်တာဖြစ်တယ်ဝိငင်းရမှာဩတော်လဲနေသလားကျမတို့စီးပွားနေပဲထဲမှာဩတော်လဲနေသလားကျမတို့ရဲ့လုပ်ငန်းတွေမှာဩတော်လဲကျမတို့နော်အိတ်ကတ်ဒီခဏခဏကုန်နေတယ်ဆိုတာတော်လဲရခြင်းထဲမှာပဲခ
kene be te go call chin na phit de chuma ro winging ya o blue winging ya shi winging ya chi lai oh di de pa ro ayan te chwa de naw de pa cha ro tu mo haut de dai me mon ko kong ne chi mon ku kwai naw ma a dei lo myo a la so no pyan san sit pu ya lo at de chuma ro atat ta chuma ro long ngan chuma ro ngwe ye chi atwe kho chuma ro atwe kho le ta kha de le cha man ka ne ya twi lai pyin ba le shong ne ne ya twi lai a la so no tei cha de to le ya chan the ma to le ya the ma yaung ni tei da phit de phaya ka ai ne pe the ka ni thwet sait chin da phit de amen chuma ro sait pai sai ya chuma ro lou saung mu pai sai ya ma di ya ya ri ma ho chuma ro do le ni da la no di ya ko pyan le pi ro san sit pu ya lo at da phit de it la lo myo ri abo at ta the ma chuma ro chi de kha ma thru ha do the ma le ni de at ta no a long ne ti de yaw tin da law ma yaw bu ti tin da law ma ti bu na le tin da law na ma le tu ta tin da law ma tu ta bu do le ya chen the ma do le ya bo wa the ma ai ma le pat ni ta ke khan nan pi yaw la ma yaw bu ai pi ma yaw khin ma a kong long tei twa de a ra khana ni chan chuma ro tu twa le set pi ro le la twa me so ro ba chuma ro ye tat ta the ma le phaya ta khin aung min chwe wa de kaung sa de niya tat ta ma တရက်ပြည့်တရက်တူးတက်စေခြင်းနဲ့တရက်ပြည့်တရက်အောင်မြင်တဲ့အတ္တဖြစ်စေခြင်းနဲ့တရက်ပြည့်တရက်ကောင်းစားတဲ့အတ္တတရက်ပြည့်တရက်ဝိညာဉ်ရမှာတူးတက်နေတဲ့အရာပညာရင်းမှာလည်းတူးတက်တဲ့အရာစီးပွားဆိုင်ရာပိုက်ဆိုင်ရာမှာလည်းတူးတက်နေတဲ့အဲ့ဒီတရက်ပြည့်တရက်တူးတက်တဲ့အတ္တနဲ့ဘုရားတခင်ကျွန်မတို့ကိုအသက်ရှင်စေခြင်းနဲ့ဒါပေမဲ့ကျွန်မတို့အတ္တထဲမှာရောအဲ့ဒီဟာတူးတက်တဲ့တလောက်တူးတက်ပြီလားတီးတဲ့တလောက်တီးပြီလားကျွန်မတို့ဝိညာဉ်ရမှာရောရှောက်တဲ့တလောက်ရှောက်ပြီလားဆိုတော့ဒီနေ့ကိုကိုကိုပြန်ဆန်းစစ်ဖို့ရန်လိုအပ်တာဖြစ်တယ်ဘုရားတခင်နောက်တစ်ဆင့်ကိုကျွန်မတို့ကိုဆွဲခေါ်တော့မှာဖြစ်ပါတယ်ကျမတို့ဝိညာဉ်ကောင်းဆောင်တွေပြောတယ်အတင်းတော်မှာ prophet ပြုတ်တယ်အဲ့ဒီအရာကကျွန်တော်အတွက်ဖြစ်တယ်အဲ့ဒီအရာကကျွန်တော်တို့နဲ့ဆိုင်တယ်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့တွားရမယ်လို့ကျမတို့လက်ခံတယ်အဲ့ဒီလူမျိုးစုံတော့အတင်းတိတ်ချတယ်နောက်တစ်ဆင့်ကိုတင်ရောက်နေဒါပေမဲ့ဒါငါအတွက်မဟုတ်ပါဘူးငါနဲ့မဆိုင်ပါဘူးငါအတွက်မဟုတ်ဘူးငါတော့ဒီအရာမဖြစ်နိုင်ဘူးလို့ကျမတို့စဉ်းစားတယ်ဆိုရင်အဲ့မှာနောက်တစ်ဆင့်မှာကြံခဲ့နေကြံခဲ့တဲ့သူမဖြစ်ဘူးနောက်တစ်ဆင့်မှာရောက်သွားတဲ့သူတွေဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင် Hallelujah. So no, don't let it work on it. At that time, through Belumio at the Shule, it la Lumio at that time, which tomorrow cheated Kama. A lure on Machido, me ranching will pure. Tomorrow, chance of Pamesuin, don't let your gen can't sit and get it. The Pan Lumiaro, the allure on Machido, me ranching will pure the pin, Taura Payadi, through Sagago, Jayu, and me to domu, shoot on Mudo, midi, through doing long you. အစွန်အနာရှိတော်သူအမ်ချို့တို့ကိုတေးစေလေကဲကြည့်နော်အလိုတော်မရှိတော်မိရန်ချင်းကိုပြုတ်တယ်ဖယားခင်နဲ့မသက်ဆိုင်တဲ့အရာဖယားခင်ပြောတဲ့အရာဖယားခင်လှုပ်စေချင်တဲ့အရာမလှုပ်ဘဲနဲ့သူတို့ရဲ့တက်တာထဲမှာဖယားခင်ဘယ်လိုဖယားလဲမိရန်နဲ့ဟိုမိရန်နဲ့တိရမလားငီးတွားတယ်အဲ့ဒီအရာတက်တာထဲမှာတဆုံတခုအမြဲတမ်းဟိုဘယ်လိုပြောမလဲလူရမရ
အထဲမှာကျင်တဲ့ရောင်ရမ်းမှုမရှိဘူးအဲ့ဒီလူမျိုးဖြစ်တဲ့ခါမှာဘာဖြစ်လဲဆိုမြည်တမ်းခြင်းကိုပြုတ်တယ်နော်တောလေတဲ့ဘဝတက်တာအစ်လာလူမျိုးတွေအဲ့နေရာမှာသူတို့ရဲ့တက်တာအထဲမှာဖယားတစ်ခင်အလိုတော်မရှိတဲ့အရာဖယားတစ်ခင်မကြိုက်မနစ်တဲ့အရာကိုမြည်တမ်းခြင်းကိုပြုတ်တယ်အဲ့ချိန်မှာဘာဖြစ်လာလဲဆိုထာဝရဖယားကသူတို့စကားကိုကြားတယ်သူတို့ဘာပြောလဲဆိုဖယားနားထောင်နေတယ်နော် ကျမတို့ကြောင်းသွားတဲ့ချိန်အလုတ်သွားတဲ့ချိန်အိမ်မှာပြောတဲ့စကားတွေအားလုံးဖယားတစ်ခင်နားထောင်နေတယ်အလိုတော်ရှိတဲ့စကားလားအလိုတော်မရှိတဲ့စကားလားအလိုတော်မရှိတဲ့စကားတွေအားလုံးကမင်းရှုပ်ပြစ်ခြင်းခံရလိမ့်မယ်။မအားကြောင့်အချို့သောအရာတွေကအကျင့်မထမြောက်လဲမအောင်မြင်လဲဆိုအလိုတော်မရှိတဲ့စကားတွေပြောတော့ကြောင့်ဖြစ်တယ်။ ဟာလေလုယာဖဒီနီယာမှာအစ်လာလူမျိုးတွေတချို့တွေကတေးရတယ်တောထဲမှာလဲနေနေတေးသွားတယ်ကျမတို့ယုံကြည်သူအသက်တာထဲမှာလဲအလုလုံနေနေဝိငင်ယာမှာကျမတို့ကြိုးစားနေနေစီးပွားရေလုံနေနေဖယားတကအလိုတော်လမ်းကိုလိုက်နေနေတောထဲမှာဒီလိုမျိုးအသက်တာတေးသွားတဲ့သူကျမတို့ရဲ့အနာကကျမတို့ယူပါယုံနေတေးသွားတဲ့သူမဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ပြီးတော့နောက်တစ်ခုကပါလဲဆိုရင်တောလေယာကျမ်းခန်းကြီး တော်လေရာကျန်ခန့်ကြီးစလီအငယ်26ကနေ33အိုကေတွင်တူကဖတ်ရအောင်ငါကိုအပြစ်တင်၍မိရန်တော်ဤပရိသတ်စုတို့ကိုအဘယ်မျှကာလပတ်လုံးငါသည်တိခိုင်ရအနေဣသရေလအမျိုးသားတို့သည်ငါကိုအပြစ်တင်၍မိရန်တော်စကားတို့ကိုငါချရပြီးတင်းနေသူတို့အားဆင့်ဆူရမည်မှာထာဝရဘုရားကငါအသက်ရှင်နေဖြစ်၍သင်တို့သည်ငါကိုကြားစေခြင်းကပြောကြသောစကားအတိုင်းသင်တို့ကိုငါပြုတ်မည်သင်တို့ကိုရည်တွယ်၍စည်ရင်းယူသည့်အတိုင်းအသက်20လွန်
mi. Wow, no? So no, di ma. Ngaku apit tin yue mi dan to I break ta su de, no? So no, it la lu myo re ko phaya thakyan ba pyo le so mi apit tin ne tu de. Pi no, ba le. Mi dan no I break ta su ro ko abe mya kala pa lo nga ti khan ya mi. ဖယားကိုအပြစ်တင်တဲ့သူမလုပ်ပါနဲ့တောလေရဘဝထဲမှာတော့ဖယားကိုအပြစ်တင်တဲ့သူเนาะသူတို့ဘာကြောင့်တောထဲမှာ
ဒီနေ့ကျွန်တော်တို့ဒီအသင်းတော်မှာပါဝင်ပြီးဒီနေ့မှာလာရောက်ပြီးသခင်ကိုတည်ဆုံသွားရတယ်တောထဲမှာပဲလေနေတယ်ဆိုဖခင်ကိုအမြဲတမ်းအပြစ်တင်လို့အဲ့မှာပဲဆုံးသွားတယ်ကျွန်တော်တို့ဟာကျွန်တော်တို့အနာကကျွန်တော်တို့အသက်တာဖခင်ကောင်းချီးမင်္ဂလာတပါဝတ်လွန်ကျွယ်ဝတဲ့အောင်မြင်တဲ့နယ်ပယ်ထက်ကိုရောက်ဖို့ရန်အတွက်ကျွန်တော်တို့ဖခင်ကိုအပြစ်မတင်မိဖို့ရန်အတွက်လိုအပ်တယ် ကျွန်တော်ရဲ့အရာတွေအမျိုးမျိုးရှိမှာပါကျွန်တော်ရဲ့လုပ်ငန်းတွေကျွန်တော်ရဲ့နိုင်ငံတွေကျွန်တော်ရဲ့အချင်းချင်းလားအပြစ်မတင်မိဖို့ရန်လိုအပ်တယ်အချင်းချင်းလားအပြစ်မတင်မိဖို့ရန်တွက်လိုအပ်တာဖြစ်တယ်အာမင်ဟာလေလုယာဒီမှာနော်ခုနကျွန်တော်တို့ဖတ်တဲ့အရာတင်းတို့ဒီငါ့ကိုကြားစေခြင်းကပြောကြသောစကားအတိုင်းတင်းတို့ကိုငါပြုတ်မယ်တဲ့ဖခင်သခင်ကသူကြားတဲ့အတိုင်းသူပြုတ်မယ်တဲ့ဒီနေ့
Lemashibu, Ona Macambu, Nakaro, O Blubiomle, Tambu Machida too, Nakaro Chila, Amiran, O Ludo, a track county Mapibu, Tomorrow Pioni, no Payaga, I dine Pule made it. Dame, Tomorrow Coco Gule, county paper Tapuya, Lu adapted it. Amen. But you eat la lumuri taught him at the lesson. Maruga, Moshi Gulapitine, Gonsan Lapitine, Trupa Winchinga Luri Gulapitine, treat them along or pitin. Natamu taught him away through the door. Hadini Amajanda, the lumu de lumu, a mumu pure a pitine, so no, Payagale, Machakima to see and lame. Pure Chare and I, a mu pure. Payaka, Shima, Nakang Mungian Macambu, Nakaro Simashibu, Nakaro Timakanabu, Nakaro Macambu, Atachi, Natata Tema. ပါဆန်ဆွေလက်မြဲတမ်းလို့ရဲအဲ့လိုမျိုးပဲပြောတယ်ဆိုပြောတယ်အတိုင်းကျမတို့ပြောတဲ့အရာကိုကြားတဲ့အတိုင်းကျမတို့ပြောတဲ့အရာကိုကြားတဲ့အတိုင်းဖခင်ကမှုပြုတာဖြစ်တယ်အာမင်ကိုအင်ကိုလည်းကျမတို့ဘယ်လိုမျိုးကြားစေတယ်လဲကျမတို့ရဲ့လုပ်ငန်းတွေရောကျမတို့ဘယ်လိုကြားစေတယ်လဲကျမတို့အချောင်းတွေကျမတို့ရဲ့လုပ်ငန်းတွေကျမတို့အတင်းတော်တွေကျမတို့ဘယ်လိုမျိုးဖခင်ကိုကြားစေလဲကြားစေတဲ့အတို
အဲ့မှာမောရှိစေလွတ်တော့အခွင့်နဲ့ခန္ဓာပြေကိုစူးစမ်းရပြလာတော့အခါထိုးပြေကိုကဲ့ရဲ့သဖြင့်ပရိသတ်အပေါင်းမြေရန်စီချင်းကတိုက်တွန်းတော်သူခန္ဓာပြေကိုမကောင်းတော့တည်င်းချပြောတော်သူတို့ဒီထာဝရဖျားရှိတော်၌ကာလနာဘင်းနဲ့တေးကြလေဒီမှာကြည့်နော်မကောင်းတဲ့တည်င်းကိုပြောတဲ့သူတော်ထဲမှာတေးရတယ်နော် ချက်ချင်းပဲကျမတို့ထာဝရဘုရားရှိတော်၌ကာလနာဘင်းနဲ့တေးကြလေဤတဲ့ကျမတို့ပြောတဲ့အရာတွေကအယက်အရေးကြီးတယ်ကောင်းတဲ့တည်င်းကိုတည်ဆောင်တဲ့သူလားမကောင်းတဲ့တည်င်းကိုတည်ဆောင်တဲ့သူလားကောင်းတဲ့တည်င်းကိုတည်ဆောင်တဲ့သူပဲဖြစ်ပါမကောင်းတဲ့တည်င်းကိုတည်ဆောင်တဲ့သူဆိုအဲ့မကောင်းတဲ့တည်င်းကိုတည်ဆောင်တာနဲ့အမြကိုယ့်ရဲ့မိသားစုမှာကိုယ့်ရဲ့အသက်တာထဲမှာကိုယ့်ရဲ့ဝင်ငွေထ
Hallelujah. Pino Dinia Biore. Me and I say ching a tight don't do it. Ah, long at me doing it. Moshe Silode, Lu, send a yaw shire. No canna be go Susan Boy and dress send a yaw go silode. I send a yaw tegani, say yawka, Macaun at the ring of Pure. Nayaw be count at the ring of Pure. Say yaw salon, Macaun at the ring Pure to taught him at Carretti Dwar. Taught him at canna be wink me yaw. Through Pure and Macaun at the ring Pure, I truly can't suck me yaw. Gown at the dim pure, Yoshun, a calegado, canapigo, winsacunyar. I'm a noon a pia, you see the nia pide. We jiris and a bush and me, hallelujah. Tomorrow, di lumio payarca, tomorrow go at the dog, what the shin sitchin up here. Amen. No, tomorrow, ha, gown at the dim cigago, pure to the people and to a low ade. Hallelujah. Pirodinia, me dancing a tight tune tortu. Macaune a yarigo, tightune to rim, a pipo and tolu ade. The children is usually, no? Bale, yan pipo and to tightune. Tune to name Mateo, Arilumuri, yan tied to Rishide, Arilumuri, but pipo and tolu ade. Tomorrow ha, gaune a yama, ha di lugaro, dilumio, a young gaune. Tomorrow got a mienan gaune, pecani, tightune, three song for yan tolu ada, pire. Amen. Macaun at the Ningo Piores in Cuba, I Macaun at the Dintema Yau to Apino Bapilme, Payanke, no, DC in Chingo Kayama Pire. Atamu Payagali, Macaun at the Dingo Tesaunetugo, Payaga at the Kare Apiashin line. Hallelujah. Payakinga, no, the Chuto Ayarigo, Timani, you know, the Kare Apiashin line. But only two bone or go shun chassim a yari alone. Can I be my winsame to go? Macaun at the ring to
ဒီလိုကတော့ဒီလိုမျိုးအခုဆိုရင်တော့ကျမတို့ရှေ့လင်းဘာလဲအင်တာနက်ဒီအွန်လိုင်းဒီမှာလဲဒီဆရာကတော့အဲ့လိုမျိုးမကောင်းတဲ့သတင်းဟာသူကဒီလိုကတော့ဒီလိုမျိုးအခုဆိုရင်တော့ကျမတို့ရှေ့လင်းဘာလဲအင်တာနက်ဒီအွန်လိုင်းဒီမှာလဲဒီဆရာကတော့အဲ့လိုမျိုးမကောင်းတဲ့သတင်းကိုပြောတဲ့သူတွေဖျားရခင်ဘယ်လိုစီရင်မလဲတော့မသိဘူးပေါ့နော်ဒါပေမဲ့ကျမတို့လည်းအဲ့ထဲမှာမပါဖို့ရန်တွက်လိုအပ
are all on a payaja and all. Any Adan Payaga, Mupulame, Macon at the Pionli, the Terry Jola, Carayo, Pion Pionline, no Sadabe, Dame, I need Maro, Dua Jano Majalaba, Dame, Macon at the Ningwachin Pionet to Babila, I need Ma, Takuku Suziari, Pilla, Le Pilla, Najamulu, Chimaruha, Macon at the Ningo, Pionet to Rimapu and Tolu Adapin, Amen. Hallelujah. Don't lay a gentleman, a bench maru, pamisuin, a kanji, salima, ange, don't sago, moshi, the itla, muta, poundu, the do a cigaro, miago, sinsu, doka, lumiaru, the alungi, toilet, nijai. Chi, itla, lumuri, the matin, you meet alarum tino, tomorrow net, cadalija, a yantur, no? Takuku, pure labi, soon, gong sound, he got to cook pure labi, a gong, pure, a yang, eat. Kuta kaune ya piola in le kuwa lekha nai bu ma yong chi nai bu ma lai nai bu ai chain ma le a yan yi tat ai tu ri ya chan khe le ma lai nai bu ma ti nai le lo se khana ni ma ngi ne ai ya ne pat tat bi chuma ro a the ma shin lin la aw chuma ro a the ma ti la aw chuma ro sat ka su taung bu ya lo at da phit de amen chuma ro sat chi me so no Mana cane to Sanchine to Reno, Angel, Lisa Gani, Lisa Nago, tomorrow, Sachime, so him. Emma Sepayang, Nanessa so tie you down, tape or the billing, Naro di Pimabi, Dutole, Yaku Athen Shibai, Taura Payaka di Taro Mudopi, Dutuaba Miho Sujado, Moshi got Taura Paya and Mingo Gobe, John Lunjo Jatani, Deno Achem, Matam Yaya, Matuaja and Taura Payadi, Deno Bena Shido Mumu, Tuali Jantu Shima, Shonya Talimi, Amale Amu Tarune, Kana Amu Taru di, Deno Majami, Jounin di Piyu. Dapis song jaling me, Taura Payata no ma lue to a Taura Payati didn't open that need on Mumu Sudole, through the kind candle singer, don't take that to Tetapan Tejai, do yarn, Taura Payai bringing the daro netua, Moshi the tapin do matum matuave nili, to a car tombo machine into Amale a mutane, Kana a mutaru di sinale, itla a mutaru go, tie you on the pit, home a mutai on like Charlie. Imagine, Bale, Council Piora Matuane, Malaine, no, any Lumio Piole, Sanchin, Manakamu, Diluriga, Aimabe, Dorte Mabe, Songya, Yan Tueshima, Takare, Songshong Chin Kayan. Tomorrow, Takati and Jayin, Tomorrow, Manakanchin, Tomorrow, Sanchin, but looked at the Ayagali, Payaye, Nangano, Payatke, Gongchi Mingla, Jue Watchin, Amyajiku, Tomorrow, Songshong Yare, at the Tapilla. That's all a yan a yee chile. Daria Palai, no, no, O Blue Piomne, through our Gaumarago, tomorrow like Gaumarin, not a Catalijan, Malone, Mapione, Matuane, Damacam, Bulu Pione, Tuamide, Lomide, Gaumar, Nagmanakamu, Sanchin, Dima, Moshi got Rugo, Ticha, Piore. And I change my no, itla Lumuri got through a mare a ya, Payakin, Payme, Cadido, Payakin, Payme, Canampi, Winsayame, Ayago, Druga, I change my deep, you know. No tire, Pianle Jar, no, no tire, Pianle, no jar. Dami me, any yama, Payakim, Duanesum, Duanebo, Moshi got Payakim, Pionere, Nia, no, Dino Duan, legend, Tamio Mamobu, Dino Logan, legend, Tamio Mamo, Dino Yantushima, Shonle, Pionle, Manatong, Namatamu, Namakamu, Sanchin, Sanchinetra Bapilale. Aima, Kana Luri, Biro, Kana, a mutaru, Silla, Biro, Amale, a mutane, Kana, muta, Silla, Biro, itla, mutari, good tight. Aima, Shongdor.
Tomorrow at the Tatema, the Chuto Ayari, Tomorrow, Songshone Ayariga, Tomorrow, Manakan Chinchon, Payaya Sagago, Lunjure Ayari, Jamulu, Songshonyare Ayari, Piba. That Jamulu, Tomorrow go, Payaki, Payakin, Pure Ayako, Tomorrow, Winging Gonsound, Pure Ayako, Tomorrow, Teacher, Tipuyan, Luada Pire. Amen. Tomorrow go payarka dine pe tema kotoaro me. Dine pe tema payarka koni visa. Tomorrow tipiro ay niyako lai papu yan lu adapire. Dine yago malone ro dine yama me mani ne ro lu pion. Tomorrow ga kauma piro mani ke machen ke pu yan lu ade. Sepiro tomorrow ay ne pe teko tomorrow toa pu yan tol lu ade. Ay ne pe teko tomorrow shau lan pu yan lu ade. Ay ne pe teko tomorrow wa toa me suin. Ay ne pe ya kaunchi mingla. Ay ne pe te ya aumin chin. Ay ne pe te achen tamya aumin yare kuin go tomorrow yash. Hallelujah. That's why tomorrow at the norma. Tomorrow, Payaya cigar, Payal Louis cigar, go tomorrow, teacher, not on Puyan Luad. You buy on a piola be. The cuckoo, low dome, lo piola, I'm alone, I'm boom, I'm a low tabu, alumio, a mere and sanchinet to my chimneys in it. As you bang on at the board to me, through pure a yarang alome, at dinner yet pure as you buy on, winging gowns on the pure as you buy on, no good lime, tomorrow alumu some pitcher chapu and no adapted. Sanchinetu, Ponganetu, Manakanetu, a mere and low in tomorrow, a mere and chen came up here. But on the churri, the pibi in a pio pio toile, the churri got the pibi in a machine or dale, the churri got Maton chen care toile, winging yama a year e care toile, so every yacht only bar up here. Payah pure aya, payah lode pure ayago, lime a loaded to Babylon, so chinchin kid. The chuto ayariga, Malone nine bull of pure light on era sanchin it up here, Pongani up here, payah lodego. That tomorrow, tomorrow, any loom, you my people, yan loo adapt here. Tomorrow, payah loo pure ayago, tomorrow, lie low me, any ayago, tomorrow, pure at tomorrow at the tatema, lie shall me, so tomorrow, at your time, you all mean lame. A coaching my tomorrow winging gowns on it, Payanka baked at Tom Pure Duty, through Lumio Pitcher, so tomorrow let through Saga Pure, I would not tell Buya no other. Through Lumio, ha, a coaching ma, I didn't know my Sashon Sudam as any Yago tomorrow, Sashon Sudam Buya no other. Nakali, a sign, a mere Kanakana Nalu, Hode, Nare, a Yari, Roshibari, Name Piochen, a Yaga, a Sashon Sudan, Ima, a sign Nare, Sunamaho, Devulino, I didn't know my Juba and Piovis and tomorrow, a Yago, Lipu and Tolu Ade. Amen. I didn't know my own guilty horror, me, Lupio, and tomorrow, Eddie, I go tomorrow, Piopoia to Lopoia to Luade. Hallelujah. And I said, Tomorrow, I can tell me how me lame. I didn't know my payakan chipede, Juewana, Almina, Gonsada, Boatata, Nepe, Tego, Tomorrow, go call it a comma. Eddie, I didn't know go call it a comma tomorrow, Ania, Yodama Pide. Hallelujah. Amen. That's how we payakin, Piore, Yago, Sanchin, to Malobane, lie loaded to Beloba. Amen. Hallelujah. So, tomorrow at the Tatema, tomorrow, Kana Pigu wins are to the Bawalan, Gauchi, Yapuyan, tomorrow, below at the Shimele, below Lo Song Yamle, Sureyago, tomorrow, Sepiro, Lila me, Patamacha, Aumi Melo, tomorrow, Yong Dodu, Pipuyan, Tolu Ade. Amen. It relax same you, Kuna, tomorrow, Pure, say Yau, no, send a Yau Tema, Galene, Yoshu Garo. Aumye melo dro mine. Di kana biu ngaru tainai ne ngaru tengpai me di ayaga ngaru pi atu pi de sogo dro yong chi de. Aumye melo dro yong na pi de. Chumaru le aumye melo yong bu yan dro lu ade. Hallelujah. Tumya anau le kana piu rai lai ma piu ban he. Tumya vale malau nai bu lu piu rai lai malau. Eri ayaku malakha ban he. Kalakha ba piu le sun. Kalakha le chachin chi toa yu. To be good, then you just so. Oh, night county who sue you, Moshi Shima, Lumiaro Gainsi. Lu say, Yau Garo Babioles, Maru Taina, Mam Hobu, Maru Bale Angesong Totu, Maruka, Dilurigo, Dijanturigo, Mataina, Bulu, Trupioni, Rechema, Yoshune, Calegaro, Calegaro, Chichin Biore, To be good, Maru, thank you, Mere, Ainiago, Maru Ami Lemere, Ainia, Maru Nemi Pide, Ainia Payaka, Maru Pere, a Pipide, Lutu, a Piora Pide. Amen. Tomorrow, Alumu, Jong Chichi, Alumu, Aumine, Amin Shibuya, no Ade. Hallelujah.
ဖျားကိုယုံကြည်အားကိုတာဖြစ်တယ်ဖျားကိုယုံကြည်တာဖြစ်တယ်သူတို့ဝိငင်ကောင်းဆောင်ကိုသူတို့ယုံကြည်တာဖြစ်တယ်အဲ့ဒီလူမျိုးကျမတို့ရဲ့အသက်တာထဲမှာလည်းအဲ့လိုမျိုးဖြစ်ဖို့ရန်တွတ်လိုအပ်တာဖြစ်တယ်အာမင်တော်လေးရာကျခန်းကြီး73အငယ်30ထဲမှာကျမမြင်တွေ့ရဖြစ်တယ်ဒီကာလက်ကလူဆယ်ယောက်ကတော့အားလုံးအနှုတ်လက္ခဏာပြောတယ်မအောင်မြင်နိုင်ဘူးငါတို့ကြာရှုံးတော့မယ်ဒီနေမီကတော့ငါ
Amen. ဒီလိုမျိုးပဲကျမတို့ဝိညာဉ်ကောင်းဆောင်ဒီပြောရီဖခင်အားစကားပြောလာအသင်းတော်မှာပြောလာအဲ့ဒါငါတို့အတွက်ဖြစ်တယ်ငါတို့အောင်မြင်အောင်မယ်ငါတို့လောအောင်မယ်ဒီအရာကငါတို့နယ်မြေအတွက်ဖြစ်တယ်ငါတို့အပိုင်ဖြစ်တယ်ကျမတို့ကချက်ချင်းသိမ့်ပိုက်ယူဖို့ရတော့လိုအပ်တယ်သူများတွေရဲ့စေခါသိမ့်ပိုက်ပြီးကိုတခါမှတော့စေမသိမ့်ပိုက်သေးဘူးဆိုမဟုတ်သေးဘူးအဲ့အောင်မြင်ချင်နေပဲကသူများအခောက်တရားသိမ့်
atatta the ma le di ne pe the ma phaya thakin kaung chi pe do me phaya thakin aw mi chin pe do me lu pyo yin a da nga ro twet phit de a da nga ro aw mi au me myama lu myo ri naingan cha ma nei de tu ri myama lu myo ri la me ne ye di ma se nit atwin ma taket ka ba no naingan ma top 10 sayin the ma phaya thakin chi myaw do me lu pyo yin chuma ro a da nga ro twet phit de nga ro naingan the ma a di ya phit la me nga ro atin naw ri the ma taket phaya thakin a lou lou de ya ka ba a chi song atin naw phaya thakin phit la sin me အဲ့ဒါငါတို့အတင်းတော့ဖယားကအမှုပြုမဲ့အရာဖြစ်တယ်အာမင်ဟာလေလုယာကျမတို့အဲ့ဒီအရာကိုယုံကြည်ဖို့ရလိုအပ်တာဖြစ်တယ်တောလေယာကျမ်းခန်းကြီး14အငယ်6ကနေ30ကိုကျမတို့အတူတူဖတ်ရအောင်โอเคတွေ့အတူတူဖတ်ရအောင်ခန္ဓာပြေကိုစူးစမ်းသောလူစုထဲကနုံဣတာယောရှုယေဖုန်နာဣတာကာလက်တို့သည်မိမိတို့အဝတ်ကိုစုပ်၍အိထရလာအမျိုးသားအပေါင်းတို့အားခေါ်လျက်ငါတို့လျှောက်သွား၍စူးစမ်းသောပြည်သည်အလွန်တရာကောင်းသောပြည်ဖြစ်ပါ၏ထာဝရဖရာသည်ငါတို့ကိုညစ်သက်လျင်နို့နှင့်ပြားရည်စီးသောထိုပြည်သို့ငါတို့ကိုဆောင်သွင်း၍အပိုင်ပေးတော်မူလိမ့်မည်ထာဝရဖရာကိုမပုန်ကန်ကြပါနှင့်ထိုပြည်သူပြည်သားတို့ကိုမကြောက်ကြနှင့်သူတို့သည်ငါတို့စားစရာဖို့ဖြစ်ကြ၏သူတို့၌အမည်တကယ်မရှိထာဝရဖရာသည်ငါတို့ဖက်၌ရှိတော်မူ၏တို့ဖြစ်၍တို့ကိုမကြောက်ကြနှင့်ဟုပြောဆိုကြလေသောပရိသတ်အပေါင်းတို့သည်ထိုသူနှစ်ယောက်ကိုခဲနှင့်ကြောက်ခဲနှင့်ပြစ်စေခြင်းကစင်ကြ၏ထိုအခါထာဝရဖရာ၏ဘုန်းတော်သည်ဣသရေလအမျိုးသားအပေါင်းတို့ရှိမှပရိသတ်စည်းဝေးရာတဲတော်၌ထင်ရှားလေ၏ဟာလေလုယာကျင့်တော်အကောင်းပြောတဲ့ယုံကြည်ခြင်းအောင်မြင်ချက်အမြင်ရှိတဲ့သူဘာလို့လဲအဲ့ဆယ်ယောက်အဲ့ဣသရေလလူမျိုးတွေကကြောက်ခဲနှင့်ပြစ်ခြင်းကလည်းစင်ကြ၏တဲ့အောင်မြင်မယ်ဖယားကကောင်းကြည့်ပေးမယ်လို့ပြောလေ online ကနေ internet ကနေ fight တဲ့သူတွေအများကြီးနော်ကြောက်ခဲနဲ့ပြစ်ပေါက်တဲ့သူတွေအများကြီးပဲအဲ့ထဲမှာကူမပါဖို့ရလိုအပ်တယ်အာမင်အဲ့ထဲမှာကူမပါမိစေနဲ့ကြောက်ခဲနဲ့အဲ့တုန်းကတော့ကြောက်ခဲနဲ့ပြစ်တာပေါ့နော်အခုကတော့ Facebook နဲ့ကြည့်လေလေပြစ်နေတာเนาะ Facebook ရဲ့ကြောက်ခဲเนาะကြောက်ခဲတော့မဟုတ်ဘူးဒီဟွာပါလေစာရေးတဲ့ဟာတွေပေါ့เนาะအဲ့ဒါနဲ့ကြည့်လေလေပြစ်နေအဲ့ထဲမှာကူမပါမိဖို့ရတော့လိုအပ်တယ်အောင်မြင်မယ်ကြွယ်ဝမယ်ကောင်းစားမယ်လို့ပြောရင်တချို့တွေကမလက်ခံနိုင်မလက်ခံနိုင်ထားလိုက်ပါတော့အဲ့ထဲကနေဒီမှာကြည့်လူ၁၀ယောက်ဣသလလူမျိုးဒီပရိသတ်အပေါင်းတို့ကထူထူနှစ်ယောက်ကိုကြောက်ခဲနဲ့ပြစ်ဖို့ရန်စီရင်တယ်တဲ့အရင်အိုးဆုံးထလောက်ကြဘာကိုကျမတို့မြင်တွေ့ရလဲဆိုရင်ဒီကာလမှာလည်းကျမတို့ဖခင်တစ်ခင်ကအောင်မြင်ချင်းပေးတော့မယ်ကြွယ်ဝချင်းပေးတော့မယ်ပြောရင် life fight တဲ့သူတွေမဖြစ်ဖို့ရန်တွတ်လို့အပ်တယ် life တားဆီးတဲ့သူမလုပ်ဖို့ရန်တွတ်လို့အပ်တယ်သူတို့ကနော်အဲ့နေပယ်ထဲမှာဖခင်ခေါ်တော့မယ်လို့ပြောအဲ့ဒီဟာကိုယုံကြည်တဲ့သူပဲလုပ်ပါသူများတက်ကြွနေတဲ့အရာသူများစာငတ်နေတဲ့အရာကိုလိုက်ပြီးတော့တားဆီးနေသူမဖြစ်ဖို့ရန်တွတ်လို့အပ်တယ်ဒီမှာသူတို့ကအနာဖြစ်အောင်လုပ်တယ်နော်တခါတည်းတတ်ချင်တာအခုကာလမှာလည်းဘာမှမထူးဘူးလေနော်ဟိုအွန်လိုင်းကနေတခါတည်းတက်ကြွတောက်လောင်မှုတွေကျွေဝမယ်လို့ပြောတဲ့အရာကိုတခါတည်းတတ်ချင်တဲ့သူတွေအများကြီးပဲ
Jumaro ai te ma mapa pu yan twat lu ade. Hallelujah. Yong chi tu ri online ma na thong ne ngi ku maung no ma ri ne. Ku ya mait sui mita su ri ma le pyo pya ba. Jumaro ha phaya thakin kaung chi pe me. Tabawa lu ne pe the ma phaya thakin boun no atin no ma no sia zon le aw le ain kaung ya ma tia ho de. Ta ke nau song daw kala ma atin no ri tha pi lo phaya ye boun no na lou lou me chein ma. Jumaro ha life fight ne tu ri ma phit pu yan twat lu ade. Chaung khan ne pye ne tu ri ma phit pu yan twat lu ade. Jumaro a pe ne tu be lou ya ma phit de. ဆက်လို့နောက်ကနေအပိဆက်လို့ဆက်ဟောဆက်ပြောကျမတို့ပြောရမှာဖြစ်တယ်အာမင်လိုက်တားစီးတဲ့သူတွေမဖြစ်ဖို့ရအတွက်လိုအပ်တာဖြစ်တယ်ဟာလေလုယအဲ့လိုမျိုးကြောက်ခဲနဲ့ပြစ်ဖို့ရအတွက်စီရင်တဲ့အခါမှာဘာလာလဲဖယားရဲ့ဘုန်းတော်ဟာအစ်လာမျိုးအပေါင်းအစ်လာမျိုးသားအပေါင်းတို့ရှိမှာပရိသတ်စီဝရတဲတော်နဲ့ထင်ရှားဖယားဘုန်းတော်နေရာယူလာတယ်အဲ့စီရင်တဲ့အရာထက်ကနေဖယားကကွယ်ကာပေးတာဖြစ်
light တက်လို့မရအောင်ဘယ်သူကမှ light ဖြစ်စီလို့မရဖရားဘုန်းတော်ကျွန်တော်တို့ကိုကာကွယ်မှာဖြစ်တယ်ဒါကြောင့်မလို့ကျမတို့ကြောက်စရာမလိုဘူးဘယ်သူက5 5ဘယ်သူကပျော်ပျော်ဘယ်သူကပြစ်တင်တင်ကျမတို့ကအဲ့ဒီအရာကျမတို့က light ကြည့်ရမှာ light စိတ်တကြရမှာမဟုတ်ဘူးဖရားဘုန်းတော်ကျွန်တော်တို့ကိုကွယ်ကာမှာဖြစ်တယ်ဖရားတကယ်ဘုန်းတော်နေရာယူလာမှာဖြစ်တယ်အသင်းတော်ကိုဖရားကကွယ်ကာလိုက်မယ်ယုံကြည်သူတွေဖရားတကယ်ကွယ်ကာလိုက်မယ်အမေ life fight တူတော့ဖယားစီရင်လိမ့်မယ်ဖယားဘုံတော်နဲ့တခါတည်းစီရင်ချင်းခံရလိမ့်မယ်ကျမတို့အဲ့ထဲမှာမပါဘဲနဲ့ဖယားဘုံတော်ကွယ်ကာပေးတဲ့အရာတွေဖယားသခင်ရဲ့လုံခြုံခြင်းအတောင်တော်အောက်မှာကျမတို့ကနေခွင့်ရမှာဖြစ်တယ် hallelujah amen ဒီလူတွေ10ယောက်ထဲမှာကြည့်မယ်ဆိုရင်သူတို့ကအရန်ကြောက်ရန်တူတွေကိုကြောက်တယ်အဲ့နေရာမှာရှိတဲ့လူတွေကိုတွေ့တာနဲ့ကြောက်အခုကာလယုံကြည်သူတွေလည်းနော်ကျမတို့လည်းမကြောက်ဖို့ရလိုအပ်တယ်နည်းနည်းပြောရင်လည်းကြောက်ဒီနာဟွာဖြစ်ပြီးဟိုနာဒီနိုင်ငံဟွာဖြစ်ပြီးဟိုနိုင်ငံဟွာဖြစ်ပြီးလို့ပြောရင်အရန်ကြောက်တဲ့သူတွေမဖြစ်ဖို့ရလိုအပ်တယ်အာမင်ကျမတို့ဟာအခုကာလမှာလောကရဲ့အလင်းဖျားတဲ့ဘုံတော်ကိုတည်ဆောင်တဲ့သူလူတွေကိုငြိမ်သက်ခြင်းပေးတဲ့သူလူတွေကိုပြန်လဲပြီးတော့ဝမ်းမြောက်ခြင်းကိုပေးတဲ့သူတွေဖြစ်ဖို့ရအတွက်လိုအပ်တာဖြစ်တယ်အာမင်ကျမတို့ပေါလုရဲ့တက်တာထဲမှာလဲကျမတို့ကြည့်တဲ့ခါမှာပေါလုဟာနော်ပြောမယ်ဆိုတော့သူကိုယ်တိုင်လဲမကြခင်မှာဒီတိမောပေါ်မှာနော်ရောက်တဲ့ခါမှာသူကိုယ်တိုင်လဲအမှန်ပြောမယ်ဆိုတော့တိတ်ခါနေပြီပဲဒါပေမဲ့သူကမလုပ်လဲဆိုတိမောပေါ်မှာရှိတဲ့လူတွေအားလုံးကိုပြန်လဲပြီးတော့ခွန်အားပေးတယ်အဲ့နေရာမှာရှိတဲ့သူတွေအားလုံးကိုအစာမစားတာတော်တော်ကြာပြီနော်14ရက်ရှိပြီအဲ့လူတွေကိုပြန်လဲပြီးတော့အစာစားနိုင်အောင်ပြန်လဲပြီးတော့အားပေးတဲ့သူဖြစ်လူတွေကိုပြန်လဲပြီးတော့ကဲတင်ပေးတဲ့သူလူတွေကိုပြန်လဲပြီးတော့တက်တာစေတဲ့သူလူတွေကိုပြန်လဲပြီးတော့ဝမ်းမြောက်ခြင်းကိုပေးတဲ့သူတယောက်ဖြစ်လာကျမတို့အသက်တာထဲမှာလဲဒီကာလမှာလူတွေများစွာဆုံးရှုံးပျက်စီးနေလူတွေများစွာဝမ်းနဲ့ချီကွဲနေတဲ့အချိန်မှာကျမတို့ကိုယ်တိုင်ကဘာလို့ဖွင့်ရန်တွတ်လို့အားတယ်ပေါ်လို့ကဲသူမတည့်ရပြီးတော့လူတွေကိုပြန်လဲပြီးတော့အားပေးတဲ့သူဖြစ်ဖို့ရန်လိုအပ်တာဖြစ်တယ်လူတွေကိုပြန်လဲပြီးတော့ကောင်းချီးဖြစ်စေတဲ့သူဖြစ်ဖို့ရန်တွတ်လို့အားတယ်လောကရဲ့အလင်းလောကရဲ့စားအနေနဲ့ကျမတို့အသက်ရှင်ရမှာဖြစ်တယ်ကျန်းစာထဲမှာလဲပြီးတော့တင်းတော့လောကရဲ့လေလောကရဲ့စားဖြစ်တယ်လို့ပြောတယ်ဒီကာလမှာလဲကျမတို့လူတွေအတွက်စားဖြစ်ဖို့ရန်အတွက်လိုအပ်တယ်လူတွေအတွက်အလင်းဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်ကျမတို့တဘာဝလုံးအောင်မြင်ခြင်းကျွယ်ဝခြင်းကောင်းစားခြင်းအဲ့နေပေအထက်ကိုကျမတို့သွားခြင်းလဲဆိုရင်ကျမတို့နောက်တစ်ခုကပါလဲထူးခြားတဲ့သဘောရှိဖို့ရန်အတွက်လိုအပ်တယ်အာမင်ပေတူရတတာထဲမှာလဲကျမတို့မြင်တွေ့ရလဲဒီနေ့တော့ဒေါ်လေယာချမ်းမြင်များเนาะဒေါ်လေယာချမ်းကိုကျမတို့မြင်များဖတ်သွားမယ်လေ့လာသွားမယ်လीเนาะဒေါ်လေယာချမ်းခန်းကြီး14အငယ်24မှာဘာကိုမြင်တွေ့ရငါချွန်ကာလက်မူကထူးခြားသောသဘောရှိ၍ငါနောက်သူလုံလုံလိုက်သောကြောင့်သူတွားခဲ့ပြီးသောပြည်သူသူကိုငါဆောင်သွင်းသည်ဖြင့်သူဤတာမီတို့သည်အမွေခံရကြလိမ့်မည်ထူးခြားသောသဘောရှိတဲ့သူပြင်ဖျားနောက်ကိုလုံလုံလိုက်တဲ့သူကပဲအဲ့ကျွေဝတ်အောင်မြင်တဲ့ကောင်းစားတဲ့ပြည်ကိုကိုဝင်စားခွင့်ရမယ်အာမင်တပတ်တစ်ခါဖျားကြောင်းလာတယ်နောက်တစ်နှစ်လုံးလုံးဖျားကြောင်းမလာတဲ့သူအဲ့ဒီလူကိုဖျားကမွေပေးလို့မရဘူးအောင်မြင်ကျွေဝတ်တဲ့ကောင်းစားတဲ့နေပဲထက်ကိုအဲ့ခေါ်သွားလို့မရဘူးတလားမှာတစ်ခါပွဲတော်ရှိတဲ့ချိန်လာတဲ့သူပဲမပြောဘူးနော်ထူးခြားတဲ့သဘောရှိတဲ့သူဖျားနောက်ကိုလုံလုံလိုက်တဲ့သူတဲ့အဲ့ဒီသူကပဲအမွေခံရတဲ့ခွင့်ကိုရရှိ
ကောင်းကင်နိုင်ငံဖျားသခင်ရဲ့ဘုန်းတော်နယ်ပယ်ထဲမှာကောင်းကင်ဘုံရဲ့ပုံစံနဲ့အသက်ရှင်ဖို့ရန်အတွက်ကျမတို့ကိုမြေကြီးမှာဖျားသခင်ကအဲ့ဒီကောင်းကင်မင်္ဂလာကိုပေးခြင်းအမွေကိုပေးခြင်းတယ်ဒါမဲ့ဘယ်သူတွေကပဲရမလဲဆိုထူးခြားတဲ့သဘောရှိတဲ့သူဖျားနောက်ကိုလုံးလုံးလိုက်တဲ့သူကပဲအဲ့နယ်ပယ်ထဲကိုရောက်ခွင့်ရမှာဖြစ်တယ်အဲ့ဒီအမွေကိုရရှိမှာဖြစ်တယ်အာမင် တနစ်တခါကျန်းစာကိုဖက်ခနဲဆိုပြီးတော့လာနေသူကိုဖျားတကယ်မပြောဘူးနော်သစ္စာရှိတဲ့သူဖျားနောက်ကိုလုံးလုံးလိုက်တဲ့သူနေတိုင်းကိုယ့်ရဲ့ဆန္ဒကိုငင်းပယ်ပြီးတော့ဖျားနောက်ကိုလိုက်တဲ့သူကိုယ့်ရဲ့လောကကတိုင်းကိုထမ်းတယ်ဖျားနောက်ကိုလိုက်တဲ့သူဖျားရဲ့အလိုတော်ကိုဆောင်တဲ့သူဖျားပြောတဲ့စကားကိုနားထောင်တဲ့သူဖျားပြောတဲ့အတိုင်းလက်လျှောက်တဲ့သူကိုယ့်ရဲ့ဆန္ဒတွေအားလုံးကိုငင်းပ
Kebi, Payano go lighted to Payano go light out of Mano, long, long lighted to it. The water be a light on Mobu. Nit Sama be lighted to him, Hobu. Nit Dima, Nay Dima, La Dima, Jet Dima, Nya Dima, Nay Dima, lighted to go where Payanka and Muigo be my head. Amen. I am we go many yoga luchine. I cannot be our mutual water gong sache. The bawalu nebete. The bawalu our mutual water gong sache nebete go to achinezo. Payano go tomorrow long long life. Puyan to luade. Hallelujah. Jensa chong ten la song ti. Payano go long long life. Puyan luade. Jensa chong pin la pira ma pite bu. Sepiro life. Puyan to luade. Tomorrow let Jensa chong take a regani. A coaching ti. Payano go light it. Dave. Hallelujah. Piano could separate a long, long line, put you and told Luade. Amen. A cool asabe, she did it. Sell libe. Sell libe, who was she wrote. Didn't Piaja on Laretory, online my power in a tree. Didn't Sabino like, no, nay, dime my piano go long, long libe. Didn't Gani Sabino libe, separate libe. Amen. Hallelujah. Loka ayari, a chado almin chini, a chado ayari, almin chin now go malai bene, payano go tomorrow, long, long lime mesu. I amui go tomorrow, yashima hide. Amen. Amui yara romano, tami roma yam, kuwe yama mo, tasi misa dong, eri amui go yama hide. Beneoga luchine, kuwe kongjia, kuwe mianataya, kuwe almina buata da luchina, elo moho tebu, tasi misa dio. Gongji yare teta, amui kan yare teta, payar ke chumaru go pisei chena pide. Amen. Hallelujah. Chumaru go payar ke ay nebe tego chumaru kodwa chene. Dame chumaru lo yame ayaro shire. Chumaru ya sanari go nyenpe yame. Chumaru lo chene ayari alongo. Payar ke ba lo chene. Chumaru meipo ya no ade. Payar ke pisei chene ya. Payar ke lo chene ya ba le. So chumaru meipo ya no ada pide. Amen. Hallelujah. Two charred the balls, sick the ball and sheep and no other. Do let tamame, gulet tamame, suit down lady bonsame, do elemupiolo, suit down a shimpia and aramoba. Suit down a yari, two charred the ball and suit down boy, Biochene yaga, nay, dite sashi, do one nangan, namine suit down, gulangamine suit down, and two charred sick the bomb machine. Two charred sick, do not same minute suit down, go sing amine, meaning the say, the night, don't I, lean I, suit down a duty. Amen. Hallelujah. Two charis sick the ball, she let to go. Ay, amwe go kanyare kungu. Yoshune gale, gale soon. Gee, ah, lunga, a no lekanamine, a no lekanapure, a no lekanada in lekan. That made two out of two charis sick the ball, young teaching she did. Druma, I meet again machine, Aruma, I meet again she did. Luria Chowney be met to a machow with you. Lurica singing nippy met a pitting, need to a meet, I be met to a pimity move here. Mangi to a pit, Mamira move here. Any yagaba, two charis sick the ball, she up here. Hallelujah. Amen. Tomorrow, I two charis sick the boy, sheep, we and Tolu adapted it. Takuku, pure Amiran Nide, Taku, pure Amiran Lemakanabu, and I saw not the chari, Matu charis sick the boy, she no, two charis sick the boy, but love pure, pure Payanki, pure Akong Lekane, Payanki, pure Ayari, Along, Akongbegamine. Amen. And I got two charis sick the boy, she did to repeat it. Amen. Hallelujah. That's all Paya Piola, Jamaru got Balopu and Alina Tapu and Tolu Ade, Tambu Tapu and Tolu Ade. Amen. The Yahoya Jan can't cheat it again. Don't sing any, don't say Chaku, Jamaru at Druga Paya. The Male, Kale, Chang Bepide, Diniama, Jamaru, Kuna Pat
ပြောနေထက်ကနေတော့ကျမနည်းနည်းတော့ရှင်းပြထားပြီသူတို့ဘိုးဘေးတို့အာငါပေးမိဟိုချိန်ဆူငါချိန်ဆူတော့ပြီကောင်းကူရဖုံနာအီတာကာလက်မတပါဤဆူတော့လူမျိုးတစုံတယောက်များဆက်ဆက်မမြင်ရသူတို့ဒီထာဝရဖခင်နောက်သူလုံလုံလိုက်တော့ကြောင့်မြင်ရအိသူနင်းတော့ပြေကိုသူမဆာယူသူဤတာမီတို့အာငါပေးမိဟိုချိန်ဆူတော်မူဤဖခင်တော့ကူလုံလုံလိုက်တဲ့အတွက်ဘာဖြစ်လဲသူရဲ့နင်းတဲ့ပြေဒီအားလုံးကိုဖခင်ခင်က တူရဲ့နင်းတဲ့ပြေဒီအားလုံးကိုဖခင်ခင်ကသူဤတာမီတို့ကငါပေးမိဟိုချိန်ဆူဤတဲ့ဖခင်ချိန်ဆူပြီးပြီဆိုဘယ်သူမှဖြစ်လို့မရတော့ဖခင်နောက်ကိုဒီလုံလုံလိုက်တယ်ဆိုရင်ဖခင်ကဒီလူကငါရဲ့ကောင်းချီးမင်္ဂလာနဲ့ကြွယ်ဝချင်းနဲ့ငါပေးရမယ်လို့ဖြစ်တယ်ဖခင်ပြောပြီးပြီဆိုဘယ်သူကမှဖြစ်စီလို့မရတော့ဘယ်သူကဘယ်တော့ပဲအာနာချီးတဲ့သူပဲဖြစ်ဖြစ်ဖြစ်လို့မရတော့ဖြစ
family တွေအားလုံးကိုလည်းပိုင်ရလိမ့်မယ်အာမင်ဘယ်နေပဲကိုတင်းနေနေလဲစီးပွားနေပဲထဲမှာတင်းနေတည်းလားနိုင်ငံရေးနေပဲထဲမှာတင်းနေတည်းလားနော်အနုပညာနေပဲထဲမှာတင်းနေတည်းလားဒီနေနဲ့နေပဲဒါကိုဖျားကအပိုင်ပေးလိုက်မယ်အာမင်ဟာလေလုယာဖျားကအဲ့နေပဲတိုင်းကိုဖျားကအပိုင်ပေးရမှာဖြစ်အပိုင်ပေးမှာဖြစ်တယ်ဖျားကပေးပြီဖြစ်တဲ့အတွက်ဘယ်သူမှယူလို့မရတော့ဟာလေလုယာအာမင်နိုင်ငံရေးနယ်ပယ်ထဲမှာလည်းတင်းနှင်းရတဲ့ခွင့်ကိုရရှိလိမ့်မယ်နိုင်ငံရေးနယ်ပယ်ထဲမှာလည်းအုပ်စုရတဲ့ခွင့်ကိုရရှိလိမ့်မယ်စီးပွားရေးနယ်ပယ်ထဲမှာလည်းတင်းအုပ်စုခွင့်ရလိမ့်မယ်အာမင်လုံငန်းရှင်တထေးတွေအချားထဲမှာလည်းမျက်နှာသာဖျားပေးလိမ့်မယ်အာမင်ဟာလေလုယာပြီးတော့ကျမတို့ဖျားရဲ့နော်ဒီတဘာဝလုံးအောင်မြင်ချင်းကောင်းစားချင်းကြွယ်ဝချင်းနယ်ပယ်ထဲမှာကျမတို့သွားချင်းတယ်နောက်တစ်ချက်ဖယားစကားကိုယုံကြည်ခြင်းနဲ့တုံ့ပြန်တော်သူဖြစ်ဖို့ရလိုအပ်တယ်။အာမင်။ဖယားစကားပြောတယ်ကျမတို့ယုံကြည်ခြင်းနဲ့တုံ့ပြန်ရလားဆိုတော့ကျမတို့အရေးကြီးတယ်။ကျမတို့ဖယားက prophet ပြုတ်လာပြီဖယားလူတွေ prophet ပြုတ်လာပြီကျမတို့ယုံကြည်ခြင်းနဲ့တုံ့ပြန်လာ။ယုံကြည်ခြင်းနဲ့တုံ့ပြန်နေဆိုတော့ဒါကျွန်တော်အတွက်ဖြစ်တယ်ဆိုတော့ကိုကျမတို့ယုံကြည်ရလားလက်ခံရလားတုံ့ပြန်ရလား hallelujah ဆိုတော့ဘယ်သူရဲ့တက်တာထဲမှာကျမတို့မြင်တွေ့ရလဲဆိုရင်တော့ယုံကြည်ခြင်းနဲ့တုံ့ပြန်တဲ့သူယုံကြည်ခြင်းနဲ့သူ့ရဲ့တက်တာထဲမှာဆွဲလာတဲ့သူအာဗြဟံရဲ့တက်တာထဲမှာကျမတို့မြင်တွေ့ရတယ်။ဖယားစကားပြောလာတားရမယ်။တားစင်မြေဆက်တောင်တင်းအဖြစ်လူမျိုးတို့ကကောင်းချီးခံစားမယ်။ဖယားကတိပေးတယ်။ဖယားစကားပြောတယ်။ယုံကြည်ခြင်းနဲ့သူတုံ့ပြန်တယ်။ဒါပေမဲ့အချို့သောအရာတွေကနည်းနည်းကြင်ကြာတဲ့အရာရှိတယ်။အဲ့ဒီအချိန်မှာအာဗြဟံကသူဘာလုပ်လဲဆိုဘလောက်ပဲချာနေပါစီသူစောင့်တစ္ဆာရှိရှိနဲ့ဆောင်ယုံကြည်ခြင်းနဲ့သူဆွဲလာတယ်။ဒါကြောင့်မလို့ဖယားပေးတဲ့ဂတိတော်ကို तू ပိုင်ဆိုင်ရတဲ့ခွင့်ကိုရရှိတာဖြစ်တယ်။ဖယားပေးတဲ့ကောင်းခြင်းမင်္ဂလာတပါဝလို့အခုချိန်ထိအာဗြဟံအဖြစ်ကျွန်တော်တို့ကောင်းခြင်းမရဘူးလား။ကောင်းခြင်းရတယ်။အာဗြဟံကတကယ့်ကျွယ်ဝချမ်းသာတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်။သူ့အဖြစ်နော်နေတဲ့မြို့တိုင်းပြကောင်းခြင်းခံစားရတယ်။တင်းနေတဲ့မြို့မှာဘယ်နည်းကောင်းကြီးခံစားရပြီလဲ။တင်းနေတဲ့နိုင်ငံတင်းနေတဲ့အိမ်ဒီမှာဘယ်နည်းကောင်းကြီးခံစားရပြီလဲ။တင်းရှိတဲ့နေရာဒီမှာတင်းနဲ့စကားပြောတဲ့သူတင်းအပြင်ဘယ်နည်းကောင်းကြီးခံစားရပြီလဲ။အသက်တာပြောင်းလဲပြီလဲ။ဖယားကိုတိလာပြီလား။ hallelujah အဲ့ဒီအရာကျမတို့အာဗြဟံသက်တာထဲမှာကျမမြင်တွေ့ရတာဖြစ်တယ်။ယောမအောရာစာခန်းကြီးလေးအငယ်19အနေနဲ့27ကိုကျမတို့တို့ကဖတ်ရအောင်။โอเคจมารุตุยตุรวาพะยองยอมะออราสาคันจีลีอังเง19อะนี27ยงจีอาจีติဖြစ်၍မိမိအသက်ဒီအနှစ်တရာလောက်ရှိသဖြင့်မိမိကိုယ်ဒီအတိတ်ကဲ့သို့ရှိချောင်းကို၎င်းမိမိခင်ပွန်းစာရာ၏ဝန်ဒီတိချောင်းကို၎င်းမအောင်မီယုံမာသောစိတ်နဲ့ကင်း၍ဖယားတကီဂတိတော်ကိုတွေးတောခြင်းမရှိယုံကြည်အားချစ်သဖြင့်ဖယားသခင်ကိုချီးမွမ်း၍ဂတိထားတော်မူသောသူဒီဂတိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလာလေ။ဘာလို့လဲ။အာဗြဟံကဂတိထားတဲ့အတိုင်းဂတိပြည့်စုံမယ်ဆိုအောင်သူရဲ့အထဲမှာယုံကြည်ပြီးတော့စိတ်ဆွဲလန်းတယ်။ယုံကြည်ခြင်းနဲ့တုံ့ပြန်တယ်ဆိုတဲ့အရာကအဲ့ဒါပဲဖြစ်တယ်။အချိန်ကြာတွေဖြစ်စေဆောင်။ဘယ်တော့ပဲကြာတွေဖြစ်စေသူ့ရဲ့အသက်တာထဲမှာမပြည့်စုံမချင်းအဲ့ဒီအရာကိုဆွဲလန်းတာဖြစ်တယ်။အာဗြဟံရဲ့အသက်တာထဲမှာနှစ်ပေါင်းများစွာ25နှစ်တားမရခဲ့ပါ။ဒါပေမဲ့အဲ့ဒီအရာကိုဖျားဂတိတော်အတိုင်းသူယုံကြည်တယ်။ယုံကြည်ခြင်းနဲ့တုံ့ပြန်တယ်လို့ပြောတဲ့ခါမှာအရင်လွယ်တယ်လို့လို့နော်။ဒါပေမဲ့တချို့သောအရာတွေကအချိန်ကြာတဲ့အရာရှိတယ်။မိတ်ဆွေကျွန်မတို့ဘဝတက်တာထဲမှာဖယားစကားပြောတဲ့အရာတွေဖယား prophet ပြုတ်ချက်တွေရောက်လာတဲ့အရာတွေ
young chichine, don't be me, a chuto a yarika, nene chare, lokanza ya shilim. Lame, eri yaku, sepiro suela nipuyan to luade, payas the gago, sepiro su, kadi tare, I payarga, tanda ne, so go six suela nipuyan to luade, amen. Payarga gadiro, go two torch machine, payarga piopi with the broma, pia mapiabu, payarga piopi with the broma, pia majok demo, I a dime pia song lame, eri yama pia ma song chin soundime. Amen, dabe. အာမရမေတ္တတာထဲမှာအဲ့ဒီအရာကြောင့်မလို့ဖယားတခင်ကကောင်းချီးမင်္ဂလာနဲ့ပြည့်စုံတဲ့အတ္တတာနဲ့ဖယားကကောင်းချီးပြန်ပေးတာဖြစ်တယ်ဒီလိုမျိုးပဲကျမတို့ယုံကြည်သူအတ္တတာထဲမှာဖယားတခင်ပြောတဲ့အရာအသင်းတော်တွေထဲမှာမိသားစုတွေထဲမှာဖယားပြောတဲ့အရာကိုကျမတို့အတ္တတာထဲမှာပြည့်စုံလာတဲ့အထိကျမတို့ကယုံကြည်ဆွဲလာနေဖို့ရန်အတွက်လိုအပ်တာဖြစ်တယ် ကိုယ့်ရဲ့တတ်တာထဲမှာဖယားခင်ပရောဖက်ပြုတ်ခဲ့တဲ့အရာတွေဖယားကဒီကတိပေးခဲ့တဲ့အရာတွေရှိမှာအဲ့ဒါကိုပြန်စဉ်းစားကြည့်ပါအဲ့ဒီအရာတိုင်းဖယားကအမှုပြုလိုက်မယ်အဲ့ဒီအရာမှာပြည့်မစုံမချင်းဆွဲလမ်းပါအဲ့ဒီအရာမှာဖြစ်လာမချင်းဆွဲလမ်းပါအာမင်ကျမတို့ကအစ်တလာလူမျိုးဆယ်ယောက်တွေထဲမှာမပါဖို့ရန်အတွက်လိုအပ်တယ်ယောရှုနဲ့ကာလက်ကဲ့သို့ဖယားနောက်ကိုလုံးလုံးလိုက်တဲ့
And as a Chumaru at the Tatema, I'll mean Chue, what counsare, Nebe, Tego, Chumaru, Payatka, Kodama Fide, Chumaru at the Tatema, Payatka, Dong Yingani, Dong Yime, Dila Wing will let the Bonsame, Nola Wing will let the Bonsame, Payatka, Alumuma Tachi, Mufide, Tole Ya, no, Wichi by Same, Tole, Nibo at the Tatega, and Payatka, Lumia Zichine, I'll mean Chue, what a counsare, Buatta, Wichi by Sama to get financial breakthrough, to get all me Chue, what counsare at the Tane, Payatka, Chumaru got the Shinzichine. Hallelujah. Namai la kanane phaya mu pyo de tat tan ne tat shin si chin ne. Hallelujah. Phaya ke myanat ta tabawa lo myanat ta ne be the ma phaya ke chumaru ko kho chin ne. Ai ne be the ma bani yaw twa chin ne. Aw mi chwe wa kaung sa de aya ya pye song ne niya. Elo mu pyo lo no u na ti chin di loka ma ro chumaru shi de chain ma ro na phya de ya shi ma. Ai ni chain ma pye le. Ai aya dan ni ma khan sa ya be ne. Ai aya ri a long ko ma ti do be ne. Phaya ke ye aw mi chwe wa ana yoga ngin chin namai lakkhana ri phaya ke boun daw ne be the ma a shin ne bo at ta ne phaya de chuma ro ko at shin si chin na phit de hallelujah kanan pi ma no ne pya yi si de niya a ri lu myo be ai niya ma tabawa thwet pi si di a lu lu ni ne no lu dai a cha ya de a ya lu dai lu chin ne bo at ta lu dai mi ne kha ma aw di lu myo phit chin lai da so de bo at ta ne phaya de chuma ro ko at shin si chin na phit de chuma ro ku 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 mi ne a mi le pyaung le phu yan twet lo a de tabawa lo ne be the aw mi chwe wa de ne be the chuma ro twa chin ne ku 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 a mi pyaung le phu yan twet lo a de nga ma lou nai bu nga ma tat nai bu nga a phit no phit la ma ma hoh bu so de ai a twe kho ai ku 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 a mi ka ni pyaung le phu yan twet lo a de khristo a phi nga a ya khat tain ko lou saung nai ne khristo a phi nga a ya khat tain ko tat swan nai ne khristo a phi aw mi chwe wa aw ma phit de yesu khristo ka aw mi chwe wa chin pay bi da phit de yesu khristo phaya ka lou saung tha bi da phit de amen amen ai itla se yau the ma ma pa phu yan twet lo a de thru ka do ma kaung ne tadin pyo de chauk de so yain ne ngar ma a mi ta kae ma shi bu ngar ma ngar ma ku ngi me tu ma shi bu ai lu myo chauk de tu the ma ma pa be ne yoshu ne ka le ke tu thu cha de sait ta bo shi de tu phi ya phaya nok ko long long lai de tu phi ya hallelujah chuma ro ko phaya de ai ne be the kho twa chin ba ne yau ka ai ne be the ko twa chin ne dawid ke tu ma tai khin greg ni aw mi me lo myin bi da phi de a ni lu myo a myin shi phu yan twet lo a de a lu myo yong chi chin shi phu yan twet lo a de hallelujah amen a yan lou nai lun lo la a yan a yi chin shi lo la ma hoh paw a yi chin a yan ma shi ba a yan le ma lou nai ma tu ma ku ngi me in a ri sit tat di a yan mya lo la ma hoh paw tu a yin song myin de aw mi me lo tu myin de aw mi me lo tu yong chi de aw mi me lo tu byo de ai dai me byo byo de a dai phit la Amen. Natown the cinema, Chumari at the ta. Omi Melo, the meanness, Omi Lame. Natown the cinema, D. Julila, County Kansaya Melo, meanness, and Julila, County Kansaya Lame. Julila, General Homeset, two pome, two temelo, the meanness, and two tala lame. Julila, Machinor, wing with a two temelo, two pome, meanness, and I don't feel lame. July Lama, Payarke, County Mingla, a shembe, Kansayame. Any lumi mean, Coco mean, so I make Kansayalim.
Amen. La dai la dai phayat ke alou lou de ya le ma tu bu. La dai la dai phayat ke amu pyu de ya ma tu bu. Kaung chi pay da le ma tu bu phit de. Chuma lo yong chi che myet le le. Phaya kaung chi le pu myet le le bae phit de. Amen. Hallelujah. Phayat ke bait te atong pyu pu yan twa chuma lo yong chi chin chi ma le le. Phayat ke ai ne pe the ko thap pi lo kho le bae. Ai ne pe the ma phaya chin ga chuma lo ko tong pyu le le bae phit de. Amen. Hallelujah. So lo di se yau ka Daughter, can I be wins? I could be a daughter, my daughter, but not in the Mioza gone. Throw ye a dash more jump here. Payaga gongji, my beer, I'm hobuno, payaga gongji beer. That may throw ye a mean, throw ye a sick that, throw ye a sing need the board, tajamlo, ain't nea my daughter, my beer. Tomorrow a sing need the board, tari. Tomorrow a drink, cori. Tomorrow a mean nega. Tomorrow go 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 be a nebulo. D daughter, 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 my bed, dear to. Tomorrow dinia, my bed, dinner to Mampipo and Tolu Ade. Yoshune Kaleke to Canan Pico Winsare Ateta. Dilumu, get to Tomorrow Ateta, Pipo and Tolu Adapede. Amen. Hallelujah. Through ye at the tatema, Yoshua Galaga, a young long nine lunula, Malona Babu, through ye a mean, through a young teacher, through ye a singing the botali jumlu payarga, drugu gounty belo yara pit, through me gounty yara mo, das and misa down, payarga, a muiba belide. Tomorrow a mean, a drinko, a pure sorry jumlu payarga, tomorrow be gounty be mam hobu, tomorrow go payarga, das and misa down, gounty beo ma pit, tomorrow a no lacan up yores, a no lacan up yore. Tomorrow, a thousand minute machine to repilame. Tomorrow, a thousand missa ha, a mira, out your retory, the mia looked the marabe pilaleme. The man, tomorrow car, babsilame. Tomorrow, pure a yariga mangane, singing the botaga mangane. So, tomorrow, a thousand missa gala, I count him in glave, Kansayama pide. She need a bolaleme. Hallelujah. Nangayima to get a chicken, not duck togly, not denying I'm a duck togly, you know. To get no, to get tree what chantare, no, nangayitema a chicken ripol alime. Amen. Kuya kima, mo, no, ma, that's me, the kima pila alime. No, so, bago biochinalezo. Galene, your sugar, through ye, I mean, through ye, sing ye, the water, payano, go long, long, like the yachamu, through be county yard, through ye, that's a missa county kansayar, through nintamia along of payarki a pine bede. Amen. Payarki, Chumaroku, nintamia, Malaysia, nanga, matinines, Malaysia, nanga, payaka, alame, Singapore, nanga, payarki, tinines, Singapore, nanga, payarki, alame, Singapore, nanga, sipoi, longashini, nanga, ye, no, a chicari, hatissima lapido, sudan, cane, yari, pilaleme. This is my lap, prophet, puba, subropiore, yari, pilaleme, a chianga, baba, own piore, yari, pilaleme. Amen. I could nine on to God tomorrow winging gowns on the Duanibi. Nine on to God, sin out, drink on Amen. Met the Wilson. Mason, Jenny, eh, Jenny, go, go, go. No, no, tabu and Tolu Ade. A wee yaw dobby, no, tomorrow winging gowns on the tomorrow. Let ain't nepe go, lipo and Tolu Ade. Ain't nea go to a tobu and Tolu Ade. There are winging gowns on the Gabiore. The Machumaruga, oh, Dinia, Mame, Piato, Matapatacabe, Laume, no, Kakale to Miane Shesheto Ome, no, Kakasule, oh, to work, to what Arabe, Mieran Tome, and I love best in Zares with Jen Kelly. I look so le last card to tongue eye and the tongue of Yan Gina Babi. Hello, Bessinzano, Jen Kelly, eh? Jen Kennedy, Jen Kelly, Mamma, Jen Kennedy. I never tet, tomorrow we in Gons on you, the Bawalo, Ami Tre watching Nepe Tego Duanibi, through Piora Ayarika, I never tet Yanibi, tomorrow, any Nepe Tego Lanibilla, I never Tego, tomorrow a mini Shibilla, tomorrow a drink cordy, tomorrow a pure sorry, tomorrow I never Tego Yabilla. Hallelujah. I never take tomorrow to Aya. Amen. Diniama Vemaninero. Not the sin never take to A. The Bawala Amiche. The Bawala Piaga don't you chin. The Bawala Piaga chimia and Nia tomorrow to Aya. Hallelujah. Piaga ain't never take to Yama tomorrow go call to Achin. Benio got to Achin. Tomorrow to Aya. Tomorrow we in Gonson ain't never tell to Anibi. Yoshune Galega ain't Lumio repeated. I say, yo, got all Malone, I boo, Payatkin to Cuckoo Bjorn, a pit in a gong sound, Moshi got Piola Bis, Bale, Babylon, I don't go to Tegani, oh, sorry, Echo to Pigani, Cordorale, Tortema, Tese, Puya Tola. Tomorrow, let the Cadija to run at the end to the no. Now, Babylon, just a jungle Purale, not to show Relashi, Shilashima Bono. Now, Babylon, the gong sound in a Tre Kainale. Now, Babylon, the Alotema Terale.
အဲ့လိုမျိုးတွေလည်းရှိနေရှိမှာเนาะကျမတို့အဲ့ဆေးရောက်လူမဲပဲအဲ့လူတွေကလေကောင်းချီးမခံစားရဘူးဒီနေ့မှာအဲ့လိုမျိုးကျမတို့အတွေးခေါ်နှလုံးသားရှိတယ်ဆိုရင်ပြောင်းလဲဖို့ရန်လိုအပ်တယ်အဲ့နောက်တစ်စနေပဲထဲကကျွန်တော်ယောရှုနဲ့ကာလက်ကတူအမြင်အတွေးခေါ်ရှိတဲ့သူထူးခြားတဲ့စိတ်တဘောရှိတဲ့သူဖခင်နောက်ကိုလုံလုံလိုက်တဲ့စိတ်နေတဘောထားရှိတဲ့သူတွေဖြစ်ဖို့ရန်တော်လိုအပ်တယ်အဲ့ဒီသူကပဲတဘာဝလုံးကောင်းချီးမင်္ဂလာခံစားရလိမ့်မယ်တဘာဝလုံးအောင်မြင်ချင်းခံစားရလိမ့်မယ်ဒါစင်မင်းဆက်တိုင်အောင်ဖခင်ကကောင်းချီးပေးတဲ့အရာကိုမြင်တွေ့ရလိမ့်မယ်အာမင်ဒါဝိစနဲ့ကြည့်ပါလားသူရဲ့တက်တာထဲမှာထူးခြားတဲ့စိတ်တဘောရှိတယ်သူများမလုံနိုင်ဘူးပြောတဲ့အချိန်မှာမတရထပြီးတော့ဂေါလျက်ကိုတိုက်လိုက်တယ်အောင်မြင်သွားတယ်ထူးခြားတဲ့စိတ်တဘောရှိတဲ့သူကပဲအမြဲတမ်းအောင်မြင်သွားတယ်ငါတော့ဒီလစာပဲရမှာပါငါတပတ်တစ်ခါလှုပ်လှုပ်မယ်တော့တပတ်တရက်အလုံနာရက်ကိုရှာမယ်ပြီးရင်အလုတ်ကိုတရက်မှာအာဆယ်နိုင်လောက်လှုပ်လို့တော်ပြီပေါ့အဲ့လောက်ပဲစဉ်းစားတော့အဲ့လောက်ပဲရလိမ့်အမေလေးကျောင်းလည်းအရင်တော့ကတော့စဉ်းစားခဲ့ပူးတယ်ဒီလောက်ပဲဒီလောက်ဝင်ငွေပဲဒီလောက်ပဲငွေချီပဲလို့စဉ်းစားခဲ့ပူးတယ်ဒါပေမဲ့လေဖယားတခင်ကအဲ့နေပဲတဲ့ကောင်းကြီးကျွယ်ဝဆိုတော့ပေးချင်တဲ့ဖယားဖြစ်တယ်ဆရာကျော်ရွှေမြေနံပြောတယ်က3နှစ်စာဝင်ငွေက3လရမယ်3ရက်အတွင်းမှာရမယ်ဆိုတော့အဲ့ဒါတကယ်ပြောတာအာမင်အဲ့နေပဲတဲ့ကိုကျမတို့အသက်တာထဲမှာတကယ်သွားဖို့ရလိုအပ်တာဖြစ်တယ်အာမင်အဲ့လိုမျိုးပြောလို့အားလုံးအလုံးနာချရအောင်အဲ့ဒီအကူပဲစောင့်မြောပြောတာမဟုတ်ဘူးဖယားတခင်တပါဝလုံးအောင်မြင်ကျွယ်ဝကောင်းစားခြင်းဖိတ်ပါကျမတို့ရဲ့စိတ်နေသဘောထားကျမတို့ရဲ့ယုံကြည်ခြင်းကိုချဲ့ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ဟာလေလုယာငွေချင်းနဲ့ပတ်သက်ဖယားတခင်တပါဝလုံးကောင်းကြည်ပေးခြင်းနဲ့ကျမတို့မိသားစုနဲ့ပတ်သက်ဖယားတခင်တပါဝလုံးကောင်းကြည်ပေးခြင်းနဲ့ကျမတို့အတင်းတော်ဖခင်တကယ်တပါဝလုံးကောင်းချီးပေးခြင်းနဲ့နောက်ဆိုကိုပိုင်ကားတွေနဲ့ကိုပိုင်ကုမ္ပဏီတွေနဲ့ကိုပိုင်ကားတွေနဲ့ဖခင်ချောင်းလာတော့မယ်ယုံကြည်တာဖြစ်တယ်အာမင်နိုင်ငံတိတိမှာရောက်တဲ့အတင်းတူဒင်းသားတွေလည်းကိုပိုင်ဖခင်ချောင်းကိုပိုင်ကားတွေနဲ့လာတဲ့သူတွေအာမင်တပါဝလုံးကောင်းချီးခံစားရတဲ့သူတွေဖြစ်တယ်အာမင်ဖခင်ကအဲ့နေပေတဲ့ကိုခေါ်ဒီဒီတချို့တွေကတော့စဉ်းစားရမှာပေါ့နော်ဟေးသူတို့တွေကဘာတွေရှောက်အော်နေတာလဲဘာတွေပြောနေတာလဲမသိဘူးပြောတဲ့သူလည်းရှိတယ်ဒါပေမဲ့အဲ့ပြောတဲ့သူကိုအယံတနာတယ်ပေါ့နော်အယံကိုလည်းတနာမိတယ်ဘာကြောင့်လဲဆိုအဲ့နေပေတဲ့ကိုမမြင်သေးလို့မြင်နိုင်ဖို့ဖခင်ကဝိညာဉ်မျက်စိပွင့်ပေးပါစေဒီနေရာမှာရှိတဲ့သူတွေအားလုံးကအဲ့နေပေတဲ့ကိုမြင်ချင်လို့ဒီနေရာမှာရောက်ရှိလာတာဖြစ်ပါတယ်မြင့်တွေ့ရလိမ့်မယ်2021ကမရခဲ့ဘူးတဲ့အရာ2021မှာရလိမ့်မယ်2021နဲ့မတူတဲ့အောင်မြင်ချင်းကျွယ်ဝချက်2023မှာရလိမ့်မယ်ဇူလိုင်လကောင်းချင်းနဲ့မတူတဲ့ဩဂတ်လမှာကောင်းချင်းမင်္ဂလာတွေပူရလိမ့်မယ်အာမင်ကိုယ့်ရဲ့ဇူလိုင်လကိုလည်း prophet ပြုပါဩဂတ်လကိုလည်း prophet ပြုပါဩဂုတ်လကိုလည်း prophet ပြုပါလတိုင်းကို prophet ပြုပါလတိုင်းကိုကောင်းချင်းမင်္ဂလာလတိုင်းဝင်ငွေတွေမတူတဲ့အရာတွေဖျားခဲ့ပေးလိမ့်မယ်အာမင်ဟာလေလုယာတပါဝလုံးအဲ့နေပေအထဲကိုကျမတို့ရောက်လန်းဖို့ရတဲ့အရေးကြီးတာဖြစ်ပါတယ်ကျမတို့စိတ်နေသဘောထားကျမတို့အတွေးခေါ်ကျမတို့အမြင်တွေကမှန်လာပြီဆိုရင်အဲ့အရာကိုဖျားတကယ်ပေးလိမ့်မယ်တချို့သောအရာတွေကကျမတို့အတွေးခေါ်စိတ်နေသဘောထားတွေမမှန်သေးသောကြောင့်ဖျားမပေးသေးတာဖြစ်တယ်ဖျားတကယ်စောင့်နေခဏစောင့်ခဏရက်ထောင်ခဏလေးစောင့်နေမကြခင်မှာဖျားတကယ်ကကောင်းကြီးတကားအကုံအစင်ဖွင့်လာတော့မှာဖြစ်ပါတယ်။တပါဝလုံးကောင်းကြီးမင်္ဂလာတကားတွေအကုံအစင်ဖွင့်လာတော့မှာဖြစ်ပါတယ်။ဟာဒီလူလာအရင်တော့ကအလုံးဝထဲ့နေအောင်မငါချက်30ပဲထဲ့တာအခုချိန်ကတော့ဟာအပြာတန်နေအပြာမဟုတ်ပါဘူးနော်အစိမ့်နော်အစိမ့်မှာငါချက်တန်ပြောတာမဟုတ်ဘူးနော်အစိမ့်နည်းနည်းကြီးနေတာနော်ဟာအစိမ့်တန်ဒီဒေါ်လာတွေပဲလာပါလားဝေါဒေါ်လာတွေနော်ဒေါ်လာတွေတစ်ချက်တန်မဟုတ်ဘူးနော်ဒေါ်လာတစ်ချက်တန်လဲဒေါ်လာပဲဆိုတစ်ချက်တန်မဟုတ်ဘူးတရာတန်နေဘီလီယံနဲ့ချီဖျားနိုင်ငံတို့ထဲမှာပါဝင်နေဟာဟူနီယာတို့လိုအပ်တဲ့အရာဒီရမ်စီအတင်းသူတင်းသားတွေပါဝင်နေတာကျန်းစာကျောင်းသူကျောင်းသားတွေပါဝင်နေတာဟာသူတို့တွေကထိတ်ဆုံးကပါဝင်နေတာအာမင်သူများစီကမျော်လင့်တဲ့သူမကိုယ်တိုင်သူများကိုပေးနိုင်တဲ့သူကိုယ်တိုင်သူများကိုပါဝင်နိုင်တဲ့သူတွေဖြစ်လာတယ်အာမင်အဲ့နေပေအထဲမှာဖခင်တကယ်ကျမတို့အဲ့နေပေအထဲကိုကျမတို့ကိုခေါ်သွားချင်တာဖြစ်တယ်အာမင်ကျမတို့ဒါကြောင့်မလို့ကျမတို့ရဲ့စိတ်နေသဘောထားကျမတို့ရဲ့အတွေးခေါ်တွေကအများကြီးချဲ့ဖို့ရန်တော်လိုအပ်တယ်ဖခင်တကယ်နောက်တစ်ဆင့်ကောင်းချီးမင်္ဂလာနောက်တစ်ဆင့်ကျွေဝတဲ့နေရာကိုဖခင်တကယ်ကအချီးအချဲကောင်းချီးမင်္ဂလာအကုန်အစင်တူလောင်းတော့မယ်ကျမတို့ရဲ့ခံတဲ့ခွက်ကတိတ်နေတယ်ဆိုတော့ဖခင်တကယ်တတိလေးပဲပေးလိုက်မယ်ကျမတို့ချစ်ချင်မမခံနဲ့ချစ်ချင်မမလိုချင်နဲ့ချစ်ချင်မမဖျားကနိုင်ငံတော်တော့ပါဝင်မယ်လို့ပြောတဲ့သူဖျားက
chichi mama ko phaya ri kaung chi mingala pay lai me amen hallelujah in we get it twa nga paw me thing to ya wow dollar 9000 wow hallelujah di tu ye ka nei sa ma phit de amen amen hwa twa lin lu de lin lu lai me wow hwa twa ka lu at de ka lu lai me mission twa ka lu at de ka lu lai me mission twa lin lu at de lin lu lai me pinang sun dia ni twa ka nga nga nai law si ya no so ayan cha de lin ne be naw sun no pinang mission ko twa ya daw ma phit de Hallelujah. Jehol sun le 9 nai lo 6 nai lo ka si ya de no so ro now sun le lin ne be twa lai do me lin be lu lai me hallelujah ai asin ti phaya de ke jama ro ko kaung chi pe chin na phit de amen ho ro khana pi ma aw mi chwe wa de ai sense body no no ne phaya yi si de pi ma lo myo be ai niya ma ba ma lo de mya a long ga kaung chi khan sa ya me lo de mya a long ga ba le do pwa de di lo me me tin lo de mya a long ga do pwa lai me tin pyo de mya pasak ga ni takun pyo la ai pyo de na phit la lai me amen ai lo myo ta ba wa lo aw mi chwe wa de kaung sa de atat ta ne phaya de jama ro ko atat shin si chin na phit de da cha ma lo nei dai ma tin pyo de ya phaya cha de mat tha ma jama ro pyo de ya phaya cha de nga ro atin no u saung le ti ti le be u saung nai ma ba atin ta 90 lo bo ai lo be pyo ya no phaya ai lo be pay lai me amen me ka chash ko u saung me du phit de ai lo myo ko ko pyo de so phaya cha de dai phaya pyu me de jama ro pyo da mho bu no jama ro lou da mho no phaya pyo da phaya lou da phit de tin pyo de atai phaya ka lou lai me amen ဒီနေ့မှာဒီနေ့ဖခင်ကိုပါကြားစေတယ်ငါမေကာချက်ကိုဦးဆောင်နေတဲ့သူဖြစ်တယ်နိုင်ငံတကာကိုကောင်းချီးဖြစ်စေတဲ့သူဖြစ်တယ်လူမျိုးတကာကိုကောင်းချီးဖြစ်စေတဲ့သူဖြစ်တယ်လူမျိုးတကာအတွက်အလင်းဖြစ်တဲ့သူဖြစ်တယ်လူမျိုးတကာအတွက်တက်တာစေတဲ့သူဖြစ်မယ်လူမျိုးတကာကိုကူငီပေးတဲ့သူဖြစ်မယ်လို့သင်ပြောတယ်ဆိုဖခင်ကကိုပြောတဲ့အတိုင်းအမှုပြုလိုက်မယ်အာမင်အားကြောင့်မလို့ဒီနေ့မှာဖခင်ကိုပါကြားစေလေငါငယ်မကောင်းမှုငတုံးနော်အဲ့လိုမျိုးပြောရတော့ဖခင်ကငယ်မကောင်းဘူး तू ကတော့ငတုံးပဲတုံးတဲ့အရာပဲပေးမယ်ဆိုပြောလိုက်မယ်ဖခင်တခင်ကငါတို့ငယ်ကောင်းတဲ့သူဖြစ်တယ်အာငါတို့အယံစမချတာပဲအလုတ်လုံးလည်းအယံမြန်တယ်တွတ်လက်တယ်အာအလုတ်တပြန်နဲ့ထဲမှာလင်းကားခုတခါတည်းပြီးတယ်အာမင်အဲ့လိုပြောတယ်ဆိုရင်ဖခင်ကပြီးနိုင်ရတဲ့ခွင့်ကိုရရှိလိမ့်မယ်အာမင်ဖခင်ကအဲ့တိုင်းအမှုပြုမှာဖြစ်တယ်သင်ပြောရင်ပြောတဲ့အတိုင်းဖခင်လို့သင်နင်းနင်းသမျှနေမိကိုဖခင်တခင်ကပေးမှာဖြစ်ပါတယ်အာမင်ဟာလေလုယာAmen. အကြောင်းမလို့ကျမတို့အတ္တတာကိုခဏအားလုံးအတူတူကမတည့်ရရအောင်အတူတူကစက်ကဆူတောင်းရအောင်